ကျွန်တော်ဒီနေ့ကျွန်တော်တို့ရဲ့ຫນွေဥတော်လိုင်းရေးမှာအရေးကြီးတဲ့ကျန်းမာရေးအခန်းကဏ္ဍနဲ့ပတ်သက်ပြီး website internet ကနေတဆင့်လှူဒါန်းနိုင်တဲ့အစီအစဉ်ကိုကြေညာပေးသွားမှာဖြစ်ပါတယ်ဒီနေ့တော်လိုင်းရေးမှာကျွန်တော်တို့ပြည်သူတဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းရဲ့ကျန်းမာရေးGeneration Z တွေရဲ့ကျန်းမာရေး PDF တွေရဲ့ကျန်းမာရေး CDMR တွေရဲ့ကျန်းမာရေးပါဝင်နေကြတဲ့တော်လှန်ရေးတပ်သားတွေတိုင်းရင်းသားတွေအားလုံးရဲ့ကျန်းမာရေးဟာသိက္ခာအရေးကြီးပါတယ်ကျွန်တော်တို့ကျန်းမာမှတော်လှန်ရေးကိုအောင်အောင်မြင်မြင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ဒါကြောင့်ဒီပြည်သူတွေ PDF တွေ CDM တွေအားလုံးကျမ်းမာရအောင်အားလုံးကိုဗစ် -19 နဲ့ပတ်သက်ပြီးကာကွယ်ဆေးထိုးနိုင်အောင်ကိုဗစ် -19 ကိုကာကွယ်ဖို့အတွက်ကာကွယ်နိုင်ဖို့အတွက်ကျွန်တော်တို့တွေစီစဉ်ဆောင်ရွက်နေပါတယ်နိုင်ငံတကာနဲ့စီစဉ်ဆောင်ရွက်နေသလိုပြည်တွင်းမှာလည်းပြည်တွင်းပြည်ပပြည်သူတွေရဲ့အားနဲ့ဆောင်ရွက်လျက်ရှိပါတယ်ဒါကြောင့်အခုလိုမျိုးကျမ်းမာရေးစီစဉ်ဆောင်ရွက်နိုင်ရန်အတွက်ယခုအခါမှာဒီကျမ်းမာရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရရဲ့ moh.nugmyanmar.org ကနေတဆင့်တော်လကောင်း myanmar-relief.com ကနေတဆင့်တော်လကောင်းbrighterfutureuk.org ကတဆင့်တော်လကောင်းလှူဒါန်းနိုင်တာဖြစ်ပါတယ်တကယ်တော့ဒီ2021ຫນွေဥတော်လိုင်းကြီးမှာကျွန်တော်တို့တွေဟာကဘာပေါ်မှာတစ်ကဘာလုံးကြုံတွေ့နေရတဲ့ COVID-19 ရဲ့အန္တရာယ်အပြင်လူမဆန်စွာရက်ဆက်ရုံမာပြီးတော့အကြမ်းဖက်နေတဲ့ပြည်သူတွေကိုတပ်ဖြတ်နေတဲ့ညှင်းဆဲနေတဲ့ညှဉ်းပန်းနေတဲ့ပြည်သူတွေကိုမတရားသဖြင့်ဖမ်းဆီးပြီးတပ်ဖြတ်နေတဲ့ပြည်သူတွေရဲ့ OH နေကိုမီးရှို့နေတဲ့ဒေရင်မြန်နဲ့ဘုံကျဲပြီးတိုင်းရင်းသားတွေပြည်သူတွေကိုတပ်ဖြတ်နေတဲ့စစ်အာဏာရှင်အကြမ်းဖက်လူသက်သမားတွေရဲ့အန္တရာယ်ဇိုးကိုပါရင်ဆိုင်နေရတာဖြစ်ပါတယ်ဒီလိုအချိန်မှာကျန်းမာဖို့ရာအတွက်အထူးပင်လိုအပ်နေပါဒါကြောင့်ဒီတော်လှန်ရေးရဲ့အရေးကြီးတဲ့အခမ်းကဏ္ဍဖြစ်တဲ့ကျန်းမာရေးမှာပါဝင်လှူဒါန်းနိုင်ဖို့အတွက်ပြည်တွင်းပြည်ပမှာရှိတဲ့မြန်မာတွေကိုဒီအခုကျွန်တော်ပြောသွားတဲ့ website တွေကနေတဆင့်လှူဒါန်းပေးကြပါပါဝင်ပေးကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းပါတယ်တကယ်တော့ကျမ်းဖက်စစ်ကောင်စီအားကျမ်းမာရေးစောင့်ရှောက်မှုပေးတဲ့ကျမ်းမာရေးဝန်ထမ်းတွေကိုတပ်ဖြတ်ခဲ့ညှဉ်းပန်းနှိပ်စက်ခဲ့အပြစ်မဲ့ထောင်ချအရေးယူခဲ့တယ်လို့သူတို့ဟာကိုဗစ်ရောဂါကိုလက်နဲ့နေနဲ့အသုံးချပြီးပြည်သူကိုကိုဗစ်တတိယလှိုင်းမှာအများကြီးသေစေခဲ့တတ်ခဲ့တဲ့သူတွေလည်းဖြစ်ပါတယ်။ဒါ့အပြင်ဒီအကြမ်းဖက်စစ်ကောင်စီဟာကိုဗစ် -19 ကာကွယ်ဆေးကိုနိုင်ငံရေးအမျက်ထုတ်ပြီးတော်လှန်ရေးကိုနှိမ်နှင်းမှုအသုံးချနေတဲ့လူမဆန်တဲ့အကြမ်းဖက်အာဏာရှင်ဒီလေဖြစ်ပါတယ်နိုင်ငံတကာမှာရှိနေတဲ့အဖွဲ့အစည်းတွေနဲ့နိုင်ငံများကမ္ဘာလူသားများနိုင်ငံတကာမှာရှိနေတဲ့လူသားချင်းစာနာစိတ်ရှိတဲ့သူတွေအတွက်လည်းကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူတွေရဲ့ရင်ဆိုင်နေရတဲ့ကပ်ဘေးနှစ်ခုကိုပါဝင်ကူညီပြီးလူဒန်းပေးကြပါလို့ကျွန်တော်အနေနဲ့အนูအညွတ်ဒီနေရာမှာမေတ္တာရက်ခံအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်